အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မြန်မာ knowledge pd channel လေးကနေကြိုဆိုလိုက်ပါတယ်โอเคကျွန်တော်ဒီနေ့ပြောပြပေးမယ့်နည်းလေးကတော့ဗာလေးလဲဆိုတော့တစ်ချက်ကြည့်ကြည့်လိုက်အောင်โอเคခဏလေးနော်ကျွန်တော် line တိတ်မကောင်းသေးလို့ပါဒီနေ့ညမှာတော့ကျွန်တော်ဒီပေါ်เนาะဒီပုံစံမျိုးလေးကိုဘလိုမျိုးလေးလုပ်တယ်လဲဆိုတာကိုပြောပြပြမှာဖြစ်ပါတယ်။ဒါလေးကတော့ကျွန်တော် Pacers application လေးနဲ့လုပ်တာပါ။ Okay ပထမဆုံးနေနဲ့ကျွန်တော်ဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ channel ရဲ့တင်ထားတဲ့ဗီဒီယိုလေးတွေကိုအပ်ပေးကြပါအောင်လို့တောင်းဆိုချင်ပါတယ်။ Okay စသဖြင့်ကျွန်တော် Pacers တွေကိုဝင်လိုက်ရအောင်။ဝင်လိုက်မယ်။အပောင်းလေးကိုနှိပ်ပါမယ်။ပောင်းလေးကိုနှိပ်ပြီးရင်ကျွန်တော် slide တဲ့ order မှာကျွန်တော်ပုံတစ်ပုံယူမယ်ပေါ့နော်။ကျွန်တော်အသုံးပြုမဲ့ပုံလေးရေးမယ်ပုံလေးရေးလိုက်မယ်နော်โอเคရပြီဆိုလို့ရှိရင်ကျွန်တော်မပါလို့မလဲဆိုတော့ပထမဆုံးအနေနဲ့2တဲ့ဝင်မယ်ပြီးဝင်ပြီးရင်ဒီမှာ adjust ဆိုတဲ့ထဲမှာကျွန်တော်အလင်းရောင်ကိုကျွန်တော် show လိုက်မယ်ခနော်အလင်းရောင် show မယ်ပြီးတော့ကျွန်တော်အပေါ်ခဲပြလေးကိုနှိပ်မယ်ခဲပြလေးကိုနှိပ်ပြီးရင်ကျွန်တော်မျက်နှာလေးကိုလိုက်ပြီးတော့ဖြတ်လိုက်မယ်ပေါ့နော်မူလာလေးအောင်ရသွားမှုကျွန်တော်အသားရေပေါ်တဲ့နေရာလေးကိုလိုက်ပြီးတော့ဖြတ်မယ်โอเคကျွန်တော်လက်ကလေးတွေပေါ့နော်ပြီးရင်အမှန်ကြီးလေးပေးလိုက်မယ်နောက်ထပ်အမှန်ကြီးလေးတစ်ခုပေးလိုက်မယ်ပြီးတော့ဒီထဲ2ထဲမှာ adjust ထဲကိုပဲ temperature ကိုသွားပြီးတော့ကျွန်တော်ဒီမှာ temperature show တိုးရှိရနော်အဲ့မှာကျွန်တော်တိုးလိုက်မယ်နော်ဒီလောက်လောက်ထိတိုးလိုက်မယ်ပြီးရင်ခဲပြလေးကိုနှိပ်ခဲပြလေးနှိပ်ပြီးကျွန်တော်ဒါလေးလေးကိုလိုက်ပြီးဖြတ်မယ်ပေါ့နော်တိတ်ပြီးတော့မသိတာပါဘူးဒါပေမဲ့ဒီကောင်လေးတော့နည်းနည်းတော့သိတာပါပေါ့နော် okay လက်ကလေးရောပြီးရင်အမှန်ကြီးလေးပေးလိုက်မယ်ထပ်ပြီးအမှန်ကြီးပေးမယ်ပြီးတော့ဒီထဲမှာ adjust ထဲမှာပဲထပ်ပြီးတော့ကျွန်တော် situation လေးကိုကျွန်တော်ဒီမှာ shortening လေးလုပ်မယ်เนาะဆိုတော့နည်းနည်းတိုးလိုက်မယ်ပြီးတော့ကျွန်တော်ဒီမှာခဲပြလေးကိုထပ်နှိပ်မယ်ပြီးရင်ကျွန်တော်ခဲပြလေးနဲ့ထပ်ပြီးတော့မျက်နှာလေးကိုဖြတ်လိုက်မယ် nice လက်ကလေးရောเนาะโอเคရပါပြီရပြီဆိုရင်အမှန်ကြီးလေးပြီးလိုက်မယ်အမှန်ကြီးလေးပြီးလိုက်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီ sorry ဒီမှာကျွန်တော်ဒီမှာ draw ဆိုတော့သွားမယ်ပြီးတော့ draw လေးကိုနှိပ်မယ်ဒီအကြောင်းလေးကိုကျွန်တော်ဒီအကြောင်းမိုးပြအကြောင်းလေးယူမယ်ဒီဘက်ကလည်းဆိုမိုးပြအကြောင် sorry ဒီဘက်အဝိုင်းလေးရယ်လည်းမိုးပြအကြောင်အဆုံးเนาะဒီကလည်းအဆုံးခင်ဗျာပြီးလို့ရှိရင်အမှန်ကြီးလေးပြီးလိုက်ဒီ indicator လေးမှာကျွန်တော်အကြောင်းလေးတွေကိုကျွန်တော်ဒီမှာအ short တင်းလေးလုပ်မယ်။ပြီးတော့စမ်းကြည့်မယ်ပေါ့နော်ပထမဆုံးအနေနဲ့အကြောင်းလေးတစ်ကြောင်ဆွဲလိုက်။ Okay ကြီးလွင်နေတယ်ကြီးလွင်နေရင်ကျွန်တော်ဘက်ပြန်ဆုံးမယ်။ဒီကောင်လေးကိုချိန်ပေါ့။โอเคကျွန်တော်ဒီလိုလေးဆွဲမယ်ဒီလိုလေးဆွဲပြီးတော့လို့ရှိရင်ဒီဘက်မှာဒါလေးကိုသွားမယ်ဒီကောင်လေးမှာကျွန်တော် over လေးလေးကိုနှိပ်လိုက်ပါโอเคเนาะပြီးရင်ရပါပြီပြီးရင်ကျွန်တော်နောက်ထပ်တစ်ကြောင်ထပ်ဆွဲဖို့အတွက်ဒီအားလေးကိုပြောင်းမယ် minor လေးနဲ့ထပ်ဆွဲမယ်ပေါ့အရင်ဖြော်လွှင်းသွားပြီဖြော်လွှင်းသွားရင်ဒါလေးကိုထပ်တိုးလိုက်ပါ ရပြီဆိုရင်ခဲပြလေးကိုနှိပ်ရောကျွန်တော်မျိုးလုံးလေးမှရှိရလေးကိုဖြည့်ရမယ်ပေါ့နော်
Oke, ya wabi, ya wis lu sing dite opian to ah. Piyo di kong liu yu lai me. Ya wale era lo kitam si opi ya wai yu ipo no. Piyo dite wu me, dite wu mi indi pe ko shui. Pai mu ni yu me, piyo di a liu yu lai me. Di pe ka upa liu yu ta me no, dan no me thuru sing di yong to me. Upa liu sing di yong ni tu, oke no. Di, lu dan ya liu tau lai. ဒီလိုရှင်ဒီကောင်လေးကျွန်တော်ကာလာလေးနည်းနည်းဆင်းဝက်ကလေးပြောင်းကြည့်မယ်ဒီလိုရှင်ဒါလေးကိုဆိုနာလေးတိုင်းမှာဒီလေးတိုင်းမှာဒါမျိုးလေးပြောင်းပြီးထပ်ပြီးဆွဲလိုက်မယ်နောက်တစ်ပုံပေါ့နော်အမားကျွန်တော်အိုဗာလေးမဟုတ်ပဲねခြားလေးထားကြည့်လို့ရရဲ့နော်ဒီမှာဒါနဲ့တရှိတယ်ဒါလိုရှင်မြင်လာအစိမ်းအောင်လေးဖြစ်တာမယ်နော် ဘာလို့ဆိုရင်ဒီအောင်လေးဖြစ်တာမလဲဒါလေးကကောပါโอเคဒါပြီးရင်တော့ရပါပြီရပြီဆိုလို့ရှိရင်ကျွန်တော်ဒါပြီးဆိုလို့ရှိရင်ကျွန်တော်အမှန်ကြီးလေးပြလိုက်မယ်ဒါနော်အမှန်ကြီးလေးပြီးပြီးရင်ဘာလို့မလဲဆိုတော့ကျွန်တော်ကာလာလေးပြန်ချိန်မယ် ချက်စတေမှာကျွန်တော်စီဂျူရေးရှင်းလေးကိုနည်းနည်းလေးတိုးကြည့်လိုက်ပြီးတော့ခဲပြလေးကိုနှိပ်ဒီကောင်လေးတွေကိုမျက်နှာလေးတွေကိုနည်းနည်းလေးဖြောလိုက်မှာပေါ့နော်နိုင်ပြီးအမှန်ကြီးလေးထပ်ပြလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ first rate ထဲဝင်မယ် ဖက်စရထဲမှာအဲ့ဒီမှာမြင့်မှန်တဲ့အမစုအစိုးရဆိုးဆိုတာကိုဒါလေးကိုနှိပ်မယ်ဒါရင်ဒါလေးထောက်ဒီအပြောင်းလေးသုံးယောက်ကိုနှိပ်ပြီးရင်ဖိတ်ဆိုတာလေးကိုနည်းနည်းလေးလျှော့လိုက်โอเคနော်ဒီတော့ဒီထားလိုက်တွေ့ရင်ကတ်တွန်းပုံဖြစ်သွားမှာဒီကောင်လေးโอเคနော်ပြီးရင်တော့အမှန်ကြီးပြလို့ရတယ် ဒီမှာပုံမှန်စီဂျင်စီရပြီနော်ကျွန်တော်ဖက်ထဲကိုထပ်ဝင်မယ်ထပ်ပြီးရင်ဒါလေးကိုနှိပ်လိုက်တူအဲ့ဒါနဲ့လိုင်းတော့ဖွင့်ထားရေနော်လေးဖွင့်ပြီးဒါလေးကိုနှိပ်ပြီးရင်ဖိတ်ဆိုတာလေးမနေနေလေးလျှော့လိုက်โอเคနော်ရပြီရပြီဆိုရင်ခဲပြလေးကိုနှိပ်ပြီးရင် နေနေပေါ်ပြင်လို့ရတယ်ပေါ့နော်နားရံလေးပြီးပြင်မယ်လေကြောင်းလေးပြီးပြင်မယ်ရပြီပြီးတော့မကြီးလေးပြလိုက်တော့ရင် save ပြီးရင်ကျွန်တော်ဒါလေးတစ်ပုံစီအောင်မယ်နော်ဘုံလေးနှစ်ပုံစီလိုက်မယ်โอเคရပါပြီကျွန်တော်ထွက်ပြီးတော့ကြည့်လိုက်အောင် sorry ဒီကောင်လေးရပြီဒီလိုက်โอเคဒါဆိုလို့ရှင်ထဲကိုပြန်ဝင်လိုက်မယ်ပြန်ပြီးလို့ရှင်ကျွန်တော်ဒီမှာဒီထဲကို draw ကိုပြန်ဝင်လိုက် sorry ဒါလေးကပြန်ပြင်အောင်ပါနော်မပြင်လိုက်ရတော့ရပါတယ်โอเคအဲ့ဒါဆိုကျွန်တော်မပြင်တော့ဘူးဟိုဟာလေးပြပြီးမယ်ဘောကနေကျွန်တော်ခေါင်းကဝိုင်းလေးထည့်ရပါနော်ဘယ်လိုထည့်လဲပေါ့ဒါလေးကတော့ဒီထည့်ဟုတ်သွားဒီဝိုင်းလေးကိုနှိပ်โอเคပြီးလိုက် ဒီကျွန်တော်အကြောင်းလေးကိုဒီအကြောင်းလေးယူလိုက်အမှန်ကြည့်ပေးမယ်ဒါလေးကိုပြန်သွားအမှန်ကြည့်ပေးပြီးလို့ရှင်ဒီကောင်လေးနဲ့ transform အမှန်ကြည့်လေးပြလိုက်ပြီးဒီကောင်လေးကို ยอมเผื่อเลยได้โอเวอร์ลีหรือบ้องเลยได้โอเคเนาะมัลติเพลย์ได้เนาะทักแนลได้โอเคเนาะถ้าเราจะเอาโนเมไว้ทําเพื่อได้โนเมลีไว้ทําแม้มันจะได้ไปไลค์ปีนเสร็จไลค์โอเคดีจริงแล้วอืมไม่ยากหรอกเนาะโอเคนี่ญาติเราดีแล้วป่ะเว้ย
channel video ni ko song ni ji bi ja lo pe de de yang chi de yang ko a thu ba chi tu de chi ba de nau tha video ni ma le pyan le song de ba au ma khmyar channel ye video ni de ko jan ne de de so lo shin like and share le ku ni pe ja ba lo taung so chi ma de a lo me kon nai ba khmyar.